ဟောဒီပရိသတ်တွေဘဝမှာကျင့်တဲ့ဆရာတွေကများလားမကျင့်တဲ့ဆရာတွေကများလားမကျင့်တဲ့ဆရာများတယ်ဘသူ့ကိုမကျင့်မနဲ့ဖြစ်နေကြသူများကိုမကျင့်တတ်တာလားကိုယ့်ကိုယ်ကိုမကျင့်မနဲ့ဖြစ်နေကိုယ့်ကိုယ်မကျင့်မနဲ့ဖြစ်တယ်ဘလို့မကျင့်နဲ့ဖြစ်ရတခါတကလေဒုရီရဲ့ဘဝမှာတရားနဲ့နှလုံးမသွင်းနိုင်လို့ရှိအဋ္ဌာနာကောပဒေါသဆိုတာရှိတယ်အဋ္ဌာနာကောပဒေါသဆိုတာမလိုအပ်ပဲနဲ့ဖြစ်နေတဲ့ဒေါသမျိုးမကျင်တဲ့ချက်အရာမဟုတ်တဲ့အရာမှမထွက်သင့်တဲ့အရာမှဖြစ်နေတဲ့ဒေါသမျိုးကိုအဋ္ဌာနာကောပလို့ခေါ်တယ်နေပူလို့လည်းပူလို့ဆိုရင်ဒေါသထွက်တဲ့တွေရှိလားမရှိဘူးလားမိုးရွာလို့လည်းရွာလို့ဆိုပြီးတော့ဒေါသထွက်တဲ့တွေမရှိဘူးလားမိုးမရွာတော့လဲမိုးကိုမျောတယ်မိုးတအားရွာတော့လဲမိုးကိုပြန်ပြီးပြဿနာရှာတယ်။ဟိုမအေးတော့လဲအေးအောင်ဆိုရင်စောင်းလေးအငွေလေးလိုချင်တယ်အေးပြန်တော့လဲအခုပြဿနာရှာတယ်ဆိုတော့ကြည်စမ်းဘိုက်ဝါတော့လဲဝိုက်လို့ဒေါသဝါလို့ဆိုရင်ဒေါသကြီးတယ်ဘိုက်စားတော့လဲစားလို့ဆိုရင်ဒေါသကြီးတယ်မလိုအပ်တဲ့အရာတွေမှာဖြစ်နေတဲ့ဒေါသမျိုးအဋ္ဌာနာကောပဒေါသလို့ခေါ်တယ်။တို့တွေအဲ့ဒီဒေါသတွေများလားမများဘူးလား။အဲ့တော့တိတာလေးကိုအတိနောက်မှာအချင်းပါဖို့လိုလားမလိုဘူးလားမြတ်စွာဘုရားကတယောက်ယောက်အပေါ်မှာမကျင့်တဲ့ချက်မြန်ဖြစ်ခဲ့မယ်ဆိုရင်ဖြည်နည်းငါးနည်းနဲ့ဖြည်ကြည့်ပါဖြည်နည်းဘယ်နည်းနည်းလဲမကျင့်တဲ့ချက်ကိုဘယ်လိုဖြည်မလဲဆိုတာဒီမှာပုံပေါ်ပဲဘေကဝေจิตတ္တမိတို့ဣဒဟိလောက၌ယတမိန်ပုဂ္ဂလေအကျင့်ပုဂ္ဂိုလ်တစုံတယောက်အပေါ်မှာအာဃာတောဇာယေတာမကျင့်တဲ့ချက်မြန်ဖြစ်ခဲ့ပဲဆိုရင်တသမိန်ပုဂ္ဂလေအဲ့ဒီမကျင့်မနဲ့ဖြစ်နေတဲ့ပုဂ္ဂိုလ်ရဲ့အပေါ်မှာမေတ္တံဘာဝေတ္တပံအကျိုးလိုလာတဲ့မေတ္တာတရားပွားခြင်းအပြင်အာဃာတောပတိဝိနေတ္တဘောမကျင့်တဲ့ချက်ကိုဖြေလို့ရတယ်နံပါတ်၄ဖြေနည်းကမေတ္တာနဲ့ဖြေအဲ့ဒါဖြေရမယ်မကျင့်တဲ့ချက်တွေဖြစ်လာရင်မြတ်စွာဘုရားကဖြည်နည်းငါးနည်းဒီဒေသနာတော်မှာဟောတာနံပါတ်၁ကမေတ္တာနဲ့ဖြည်ကြည့်။ဘာနဲ့ဖြည်ရမလဲ။ဆိုကြည့်ပါမကျင့်တဲ့ရာပုဂ္ဂိုလ်မှာမေတ္တာပွား၍ဖြည်ဖြောက်ပါ။မကျင့်တဲ့ရာပုဂ္ဂိုလ်မှာမေတ္တာပွား၍ဖြည်ဖြောက်ပါ။မကျင့်တဲ့ရာပုဂ္ဂိုလ်မှာမေတ္တာပွား၍ဖြည့်ဖြောက်ပါနံပါတ်၄ဖြည့်နည်းကမေတ္တာနဲ့ဖြည့်ဘာနဲ့ဖြည့်မကျင်တဲ့စိတ်ဆိုတာဒေါသစိတ်လားမေတ္တာစိတ်လားဒေါသစိတ်ပဲလေဒေါသကိုဒေါသနဲ့ဖြည့်လို့ပြည့်တယ်ကြားဘူးလားပြိတ္တရံဖြစ်တဲ့သူဖြစ်ကိုဖြစ်ဆိုတော့ရံပွဲကငြိမ်းပါမလားသူမုန်းကိုမုန်းရင်ပြဿနာပြီးပါမလားအဲ့တော့သူရဲ့စံကျင်မဲ့နဲ့ဖြည်မှပြည်တာတခါကစဉ်းစားကြည့်တော့အော်လူတွေသောတာအလျောက်ဆဲကြဆူရရံဖြစ်ကြဆဲတယ်ဆိုတော့သူဆဲကိုဆဲဆဲမှအာရှိတာတယောက်တည်းဆဲရင်အာမရှိရှိလဲတယောက်ဆဲတော့အာရှိတယ်နော်သူဆဲတော့ကိုကမခံနိုင်အားရတက်လာနှလုံးပြန်ဆဲဟိုကအားရတက်လာတော့သုံးလုံးဆဲကိုကအားရတက်လာတော့လေးလုံးဆဲဟိုကငါးလုံးဆဲသူကတွေ့ရတဲ့ကောက်ပေါက်ကိုကတွေ့ရတဲ့ကောက်ထူရံဖြစ်တယ်ဆိုတာစွပေးကြွလာမကြွဘူးလားသူဆဲကိုဆဲဆဲမအားရှိတာတစ်ဘက်ကဘလောက်ဆဲဆဲကိုကပြန်မဆဲဘူးဆိုရင်ဟိုဘက်ကလူကအားရအလိုလိုယော့သွားတာမယုံရင်လေကိုအိမ်ရှိကိုတယောက်ကနေအိမ်ရှိမှလာပြီးဆဲကြည့်သူဆဲတာကိုကိုကမခံနိုင်လို့အိမ်ထဲကနေအတန်ပြဲကြီးနဲ့အဲ့လမ်းမဘွားလူကပြန်ဆဲလမ်းမဘွားလူကိုပြန်ဆဲကြည့်လမ်းဘွားလူကအားရတက်ပြီးအိမ်ခဲနဲ့ထုနိုင်လားမထုနိုင်ဘူးလားအဲ့ကူမင်းနဲ့ကိုရှုတ်နိုင်လားမရှုတ်နိုင်ဘူးလားစွာပေးတာကိုအထဲကနေအဲ့ဒါသူကတော့အပြင်ကဘလောက်ပဲဆဲဆဲအိမ်ကအိမ်ထဲကနေပါအသံမှမပေးဘဲမသိကြဆောင်ပြီးနေကြည့်လမ်းမဘွားလူက5မိနစ်ဆဲပြီးတော့စဉ်းစားဆဲပြီးတော့အော်ဘလို့မှမရှိဘူးနဲ့တူပါတယ်ဆိုသူကတော့ပြန်ပြေးနိုင်လားမပြေးနိုင်ဘူးလားကိုကပြန်မစွာပေးသူကတော့ကြာရင်သူကထွက်သွားတာအဲ့ဒါကိုကအိမ်ထဲကနေမခံနိုင်လို့စွာပေးကြွတယ်ဆိုတာဒေါသလားအဲ့ဒါပဲပြိတ္တမိကိုမိနဲ့ငိမ့်လို့ငိမ့်မမလားမိကိုပါနဲ့ငိမ့်ရေနဲ့ငိမ့်မငိမ့်တာဆိုတော့
ဒီနေ့ကျွန်တော်တို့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 ဒီနေ့ကျွန်တော်တို
မြတ်စွာဘုရားကတိတ်ပြီးတော့တတ္တဝါရဲ့စိတ်ဆန္ဒအဝိနည်းစာတရားကိုသိဝိနည်းတဦးချင်းရဲ့စိတ်သဘောကိုသိတော့မြတ်စွာဘုရားကအကောင်းဆုံးဆုံးမနိုင်ဒါကြောင့်အနုတ္တရပုရိသဓမ္မသရတိဂုံဆိုတာတတ္တဝါရဲ့ဆုံးမတဲ့နေရာကိုမြတ်စွာဘုရားကအတော်ပြည့်စုံတယ်ဘဂဗျမကြီးဒေါသတကြီးသူ့ကိုပြောတယ်မြတ်စွာဘုရားကသူ့တရားနေရာမှာထိုင်နေတော့မြမကြီးကဒေါသအတွက်ငါနေရာကထွက်သွားဂေါရမဆိုမြတ်စွာဘုရားမထွက်ဘူးလို့သူ့မပြောထွက်ဆိုလဲထွက်ပါမယ်ဆိုထွက်သွားတယ်။ဤသင်ဟိုကထွက်မထွက်ဘူးပြောရင်ပိုဒေါသအတွက်မှာမြတ်စွာဘုရားစန့်ကျင်မလို့ထွက်ဆိုလဲထွက်တာပေါ့ထွက်သွားတယ်။ပြန်ဝင်နေဆိုပြန်ဝင်နိုင်မြတ်စွာဘုရားသူ့ကိုစန့်ကျင်မလို့သူပြောတဲ့အတိုင်းအချင်းချင်း၃-၄ခါလာလို့တော့ဟိုကဒေါသထွက်ဖို့လှုပ်တာဒေါသမထွက်ဘဲနဲ့သူခိုင်းတဲ့အတိုင်းဖြစ်နေတော့တဖြည်းဖြည်းတဖြည်းဖြည်းဘကပြန်မှာဒေါသတွေကျလာ။အဲ့မှာမြတ်စွာဘုရားမေတ္တာနဲ့သူ့တရားဟောတော့နိုင်သွားတာ။ပရိသတ်ရဲ့တယောက်ဒေါသထွက်စိတ်ဆိုးနေသူ့ကိုစန့်ကျင်ဘက်ဒေါသနဲ့ပြန်ပြီးတော့မတုံပြန်နဲ့တုံပြန်ပို့ပြီးတော့ကြောက်သူဒေါသထွက်နေခြင်းညင်ပြီးတော့နေလိုက်ကြစမ်းမှသာတို့သမီးတို့အဖေတို့အမေတို့ရံဖြစ်နေအဖေဆိုတဲ့အချိန်မဟုတ်ဘူးဆိုကက်ကက်လန်ပြန်မညင်းနဲ့အဲဒီအချိန်ညင်ပြီးတော့နေလိုက်အဲဓမင်းစားရဲ့အဖေဒေါသပြေသွားတဲ့အချိန်ညာအကျိုးသိကြောင်းနဲ့ပြောပြဒါပေမဲ့လည်းအဲ့လိုပဲဆရာဒေါသထွက်နေမဟုတ်ဘူးဆိုပြန်ပြီးပေါ်ညင်းနေအဲ့ဒါတွေ့ရတဲ့ကောက်ပေါ့တာဘုန်းကြီးရဲ့ဒေါသကြီးအဲ့တော့အဲ့ချိန်မှာဘာမပြောဘဲညင်ပြီးတော့နေပြီးတော့မှသူအေးပြီးဖြစ်သွားပြီးတော့မှအဲ့ဒါမဟုတ်ဘူးဘုရားဒါဒီလိုဆိုသူလက်ခံသွားစန့်ကျင်မဲ့လုံးလို့မရဘူးပြိတ္တသူ့ကိုချွတ်ပေးလို့မရဘူးသူ့ကိုကြောင်းပြန်နေနဲ့ဒေါသကိုမေတ္တာနဲ့တုံ့ပြန်မှသာအေးချမ်းနေအဲ့တော့မကျေနပ်ချက်တစ်ခုခုဖြစ်ခဲ့ပြီဆိုရင်မြတ်စွာဘုရားမကျေနပ်ချက်ကိုဖြေဖို့နံပါတ်1ဖြေနည်းမေတ္တာနဲ့ဖြေဘာနဲ့ဖြေတို့တွေမေတ္တာတွေပို့ကြလားမပို့ကြဘူးလားပူရောပူရဲ့ပူရဲ့အတိုင်းမရောက်ကြတာရှိလားမရှိဘူးလားမေတ္တာကပို့ပေမဲ့မဆူရှာအာယုံမပြုတ်နိုင်ဘလောက်ပို့ဖို့မရောက်ဘူးအာယုံပြုတ်ပြီးပို့ဖို့လိုလားမလိုဘူးလားတချို့လဲဒီမှာမေတ္တာပို့ဝါသနာပါအတွေ့ရှိတယ်အတန်မြဲနေမနဲ့၄နိုင်ကိုလောက်ထားတာအော်ပြီးမေတ္တာပို့တာလုံဆုံးများစွာတတ္တဝါချမ်းသာကိုယ်စိတ်မြဲပါစေဖြန်းဆိုလက်ကချင်းပိတ်ရက်ဥစ္စာကအတန်မြဲနေအော်အဲ့ဒီမေတ္တာဆူရှာပါမလားမေတ္တာပို့ရင်လည်းကြွက်ကလေးဖြတ်ပြီးကြီးစီမုတ်လေးနဲ့ကောက်ပေါက်သေးတာ။တုတ်ကလေးနဲ့တော့စက်တောင်လေးနဲ့အချက်ကြွက်တည်းဟိုကမေတ္တာပို့ရင်လည်းရိုက်နေတယ်ဆိုတော့အဲ့ဒီမေတ္တာဆူရှာပါဘလား။မေတ္တာရဲ့သဘောကအာယုံပြုတ်နိုင်မှရောက်တယ်ပရိသတ်ရဲ့အမေကိုပို့မဲ့စအမေမျက်နှာလေးမြင်အောင်ကြည့်အမေတကယ်ချမ်းသာပါစေချမ်းသာပါစေဘေးရန်ကင်းပါစေစေ။တကယ်အကျိုးလိုလာတဲ့စိတ်ကလေးနဲ့သာပွင့်အမေရှိရောက်တယ်။အဖေကိုပုံမဲ့အဖေမျက်နှာလေးမြင်အောင်ကြည့်အဖေတကယ်ကြမ်းမပါစေချမ်းသာပဲလွလွလားလားလေးနဲ့လေအာယုံပြုတ်ပြီးပွင့်ရောက်ကိုရောက်တယ်ရန်သူကိုပို့ရင်လည်းအဲ့ဒီရန်သူဆိုတဲ့အစွဲမထားမနဲ့တာမန်လူတယောက်လိုမြင်အောင်ကြည့်ပြီးသူတကယ်ကြည်ဝါချမ်းသာဖို့သာလေမေတ္တာပို့ကြည့်ပရိသတ်ကိုမေတ္တာရန်သူကိုနိုင်သွားမှသိကြတယ်အကောင်းဆုံးကမေတ္တာပဲအားပဲကောင်းတာလေဒေါသကိုအနိုင်ယူနိုင်တာမေတ္တာပဲဒေါသသမားအရှုံးမပေးဘူးဆိုရင်ကိုမေတ္တာအားနည်းနေတယ်လို့ကိုမေတ္တာအားကောင်းတဲ့တနေ့ဒေါသသမားအလိုလိုကြာသွားပါ။ဘုဘကလူကကိုယ်ကိုတိုက်ခိုက်စေဘာမှမပြောင်းတဲ့ဥစ္စာကိုမေတ္တာတတ်အားနည်းနေသူများများသာမေတ္တာပို့ပရိသတ်မေတ္တာနောက်ဆုံးနိုင်တာကြီးပဲ။ဒါကြောင့်မြတ်စွာဘုရားကမကျေနပ်ချက်ဖြစ်ခဲ့မယ်ဆိုနံပါတ်1ဖြင့်ဤကမေတ္တာနဲ့ဖြင့်ဘာနဲ့ဖြင့်ဆိုကြည့်ပါမကျေနပ်ရာပုဂ္ဂိုလ်မှာမေတ္တာပွား၍ဖြည့်ဖြောက်ပါမကျေနပ်ရာပုဂ္ဂိုလ်မှာမေတ္တာပွား၍ဖြည့်ဖြောက်ပါဘေကဝေจิตတ चित्त မိတော်ဣဒ္ဓဤလောက၌ယတမိန်ပုဂ္ဂလေအချင်းပုဂ္ဂိုလ်တစ်စုံတစ်ယောက်အပေါ်မှာအာကာတောဇာယိတမကျေနပ်ခြင်းများဖြစ်ခဲ့မယ်ဆိုရင်တတမိန်ပုဂ္ဂလေအဲ့ဒီမကျေမနပ်ဖြစ်နေတဲ့ပုဂ္ဂိုလ်ရဲ့အပေါ်မှာမေတ္တံဘဝေတပံအကျိုးလိုလာတဲ့မေတ္တာတရားပွားခြင်းအပြင်အာကာတောပတိဝိနေတဘောမကျေနပ်ချက်ကိုဖြေလို့ရနိုင်ပါတယ်ရေလို့ဘဂဝါဘုန်းတော်၆ပါးသခင်မယားရှင်ကိုယ်တော်မြတ်ကြီးသည်အဘောဇာကရုဏာရှိတာပညာအဖြင့်ကောင်းစွာမသွေမိန်ကြတော်မူခဲ့ပါပေသတည်း